အားလုံးပဲမင်္ဂလာပါရှင်ညီမတို့ရဲ့ YGA Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့ရွှေမိုးငွေမိုးတွေရွာတာမဟုတ်ပဲねစိတ်မိုးတွေရွာတဲ့ဂျိုနဂျိုရဲ့အကြောင်းလေးကိုတင်ဆက်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီအကြောင်းလေးမစခင်မှာညီမတို့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ထားပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ပါဦးနော်အားလုံးသိကြတဲ့အတိုင်းပဲစိတ်ဆိုတာကဒီကဘာပေါ်မှာရှိတဲ့ယတနာတွေတဲကတန်ဖိုးအကြီးဆုံးယတနာတစ်ခုပါတန်နာရီတွေအရတော့ကဘာပထမဆုံးစိတ်တွေကိုအိန္ဒိယနိုင်ငံမှာတွေ့ရှိခဲ့ကြပါတယ်စိတ်တွေဆိုတာဟောကဘာအတွင်းတဲကနေထွက်လာတဲ့တွင်းထွက်ပစ္စည်းတစ်ခုပါဒါပေမဲ့တကယ်လို့သာစိတ်တွေဟာမြင်ကြီးတဲကနေမထွက်ပဲနဲ့ကောင်းခင်ဘောကနေမိုးရွာတယ်လို့မျိုးကြလာမယ်ဆိုရင်ကောပရိသတ်ကြီးတို့ယုံမလားဟုတ်ပါတယ်စိန်တွေဟာကောင်းကင်ဘော်ကလည်းကြာလာနိုင်ပါတယ်ဒါပေမဲ့မင်းမင်းတို့နေတဲ့ကဘာကြီးပေါ်မှာတော့မဟုတ်ဘူးပေါ့2013ခုနှစ်ကသိပ္ပံပညာရှင်တို့ဟာအင်တာနက်ပေါ်မှာလူအများစုစိတ်ဝင်စားစေနိုင်တဲ့သုတေသနတစ်ခုကိုတင်ပြခဲ့ပါတယ်သိပ္ပံပညာရှင်တို့ဟာသိပ္ပံအတိုင်းဝိုင်းမှာရှိတဲ့လောဘကံဖက်များကိုစနေဂျုံနဲ့ဂျူပီတာပေါ်မှာရှိတဲ့လေထုကအဲ့ဒီဂျိုတွေပေါ်မှာစိတ်မိုးတွေရွာစေတယ်လို့၎င်းတို့ရဲ့တွေးရှိချက်ကိုတင်ပြခဲ့ပါတယ်ထိုအချိန်ကစပြီးတော့မိုးကြိုးမုန်တိုင်းများကစနေကြိုနဲ့ကြာတာပတိကြိုတို့မှာစိတ်မိုးရွာစေတယ်ဤကဲ့သို့သောကောင်းစင်များကိုအင်တာနက်တွေပေါ်မှာတော့ပုံမှန်တွေ့မြင်နေရပါတော့တယ်စိတ်မိုးရွာစေတဲ့အကြောင်းရင်းကတော့စနေကြိုနဲ့ဂျူပီတာကြိုပေါ်မှာကြာရောက်နေတဲ့အလင်းတွေက၎င်းတို့ရဲ့လေထုအပေါ်ပိုင်းကမီသိန်းမော်လီကျူများကိုဖျက်တောက်ကကာဗွန်အက်တမ်များကိုထုတ်ပေးပါတယ်အဲ့ဒီနော်ကာဗွန်အက်တမ်များဟာတစ်ခုနဲ့တစ်ခုကပ်လာပြီးတော့ပုံမိုကြီးမားတဲ့ကာဗွန်ပြန်အမှုန့်များဖြစ်ပေါ်လာစေပါတယ်။အဲ့ဒီနောက်ကြီးမားတဲ့အပူချိန်နဲ့ PR အောက်မှာကာဗွန်တွေဟာဂရက်ဖိုက်အဖြစ်သို့ပြောင်းလဲသွားပြီးတော့စိမ့်ဖြစ်လာပါတော့တယ်။အဲ့ဒီစိမ့်တွေဟာဆိုရင်တော့အပူချိန်8000ဒီဂရီအရောက်မှာတော့အရေးပြောသွားပြီးစိမ့်မိုးတွေအဖြစ်ရွာချပါတော့တယ်။စေတံကြိုပေါ်မှာရွာတဲ့စိတ်မိုးပမာဏဟာဆိုရင်တစ်နှစ်ကိုတန်1000ရှိပါသလဲရှင်မိမိတို့ကဘာပေါ်မှာတော့စိတ်ဟာအလွန်တန်မိုးကြီးမားလာပေမယ့်စေတံကြိုပေါ်မှာတော့စိတ်ဟာမိုးအဖြစ်ရွာချနေတာပါကဲပရိသတ်ကြီးတို့ရေမိမိကတော့စေတံကြိုပေါ်ကိုသွားဖို့အတွက်အထုပ်ပိုးတွေပြင်ထားနေပြီနော်ပရိသတ်ကြီးတို့လည်းမိမိနဲ့အတူလိုက်မယ်ဆိုရင်အထုပ်ပိုးလေးတွေပြင်ထားလိုက်ကြတော့နော်နောက်ထပ်လည်းစိတ်ဝင်စားစရာဇာတ်လမ်းလေးတွေတင်ဆက်ပေးဦးမှာမလို့မိမိတို့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့တောင်းဆိုချင်ပါသေးတယ်။ပရိသတ်ကြီးတို့သိကျင်တဲ့အကြောင်းအရာလေးတွေရှိရင်လည်း comment မှာမှတ်ချက်လေးတွေရေးထားပေးခဲ့ပါနော်။အားပေးတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။